တကယ်ကျင်းတော့အလုံးပဲမင်္ဂလာပါအနီမတ်စ်အနီမဲကနေပြနေကြိုးဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တက်ဆက်ပေးမယ့်အနီမဲကတော့ The Imminence in Shadow ရဲ့ Episode 1မဖြစ်ပါတယ်ဇလိုင်းရဲ့အစမှာတော့အိပြော်နေတဲ့ဆော်လေးတယောက်ဟာနှိုးဆက်တန်းဆောင်နှိုးလာပြီးဂျင်မိုးချိုးရဲ့အဝတ်လဲလိုက်ကကျောင်းကိုသွားဖို့လှုပ်တယ်အိနဂားကိုဖြန့်လိုက်တော့ရုပ်တရက်အိတ်ကကျောင်းကိုပြန်တတိရသွားတယ်မင်္ဂလာပါခင်မာလီဒရိုင်ဘာရဲ့အတန်းဆောင်ပြန်တတိဝင်လာပြီးကျောင်းကိုထွက်လာခဲ့တယ်ကျောင်းမှာတော့သူမကိုလူတိုင်းကချက်ကြပြီမဲ့သူမမသိတဲ့ကောက်လေးတယောက်လည်းရှိပြီးနာမည်ကခါကဲနိုဖြစ်ကအတန်းထဲမှာအညာဆုံးကျောင်းသားပဲဖြစ်တယ် မင်္ဂလာပါခကဲနိုမင်္ဂလာပါနှရှိမူရာဒါနဲ့ငါ့ရဲ့နာမည်ကနှရှိမူရာမဟုတ်ဘူးဟမ်မဟုတ်ဘူးလားဟာတောမဆိုင်ထဲမှာတော့ဘီချင်းကထိုင်လာတာတုံးလားရှိတာတောင်မှနာမည်ကိုမမှတ်မိလို့တင်းနေခဲ့တယ်ရပါတယ်ကိစ္စမရှိပါဘူးတောင်းမှာပါရဲဗျငါ့နာမည်ကနှရှိနိုအော်ဟုတ်လားတော့မှတွေ့မယ်နော်နှရှိမူရာနှရှိနိုပါဆိုနေငါစိတ်စိုးနေတာကငါ့ရဲ့နာမည်ကိုမှားခေါ်လို့မဟုတ်ဘူးဒီဘဲကငါ့ကိုစောက်ကျူးမဆိုင်တို့လိုလုပ်နေလို့ပဲ အတန်းထဲမှာတော့န िश ီနိုတယောဆောင်ထားတဲ့ဇလံကအောင်တန်ဖော်တွေကြမှာနေမျိုးကြည့်နေပြီးခါကेနိုကတော့ကီးမဆိုင်ပဲနေတယ်န िश ီနိုလဲသူနဲ့မပပတတ်စင်ပေမယ့်ကိစားတချို့ကြောင့်ပတ်သက်နေရတာကအလဲတန်းချောင်းသူဘွားရောကမကောင်တဲ့ရင်တစ်ခုကြောင့်သူမရဲ့တယောဆောင်အလို့ကိုရက်ခက်ရဘူးတယ်အတန်းထဲမှာဆီယာမတ်ကစုံညီပွဲတော်အတွေ့စစ်တန်းကောက်ဖို့လူလူတွေလို့ပြောတော့န िश ီနိုကကုညီဖို့လုပ်ပေမယ့်ဆီယာမတ်ကခါကेနိုကိုပဲတာဝန်ပေးလိုက်တယ်န िश ီနိုလဲအတန်းထဲမှာရှိနေတော့ပီယန်နိုတန်ကိုကြလိုက်ရတာကခါကेနိုကပီယန်နိုကိုတီးနေတာပဲဖြစ်တယ် န िश ီနိုလက်ချောင်းဝအလုပ်တွေကြောင့်မူချုံမအပြန်ပြစ်လို့ဒရိုင်ဘာကိုဖုန်းဆက်ခေါ်တယ်ဒရိုင်ဘာကတော့လူနောက်ကြိတ်လာခန့်နေရတယ်ဖုန်းခေါ်လို့မရတာကြောင့်န िश ီနိုလဲတောက်ထဲပြန်ပို့ဆုံးဖြတ်လိုက်ပြီးခါကဲနိုကတော့ကျောင်းပေါ်ထက်ကနေန िश ီနိုကိုစီနေခဲ့တယ်န िश ီနိုလက်ရှောက်လာရင်လူကျောင်းနဲ့တိုက်မိရာကနေစောက်လန့်ပြီးထွက်ပြေးခြင်းနဲ့နောက်ထပ်လူကျောင်းရောက်လာပြီးမိစင်းနဲ့အုပ်လိုက်တယ်န िश ီနိုမေးမတော့ခင်လမ်းကြားထဲမှာခါကဲနိုရဲနေတာကိုတွေ့လိုက်ရတယ်န िश ီနိုသတိပြန်ရလာတော့ကြောင်တစ်ခုထဲမှာအဖမ်းခံထားရပြီးလူနောက်ရဲနေတာကိုတွေ့လိုက်ရတယ် နိုဘီလာပါပြီလေ။ဘာလို့ညာပတ်ကြီးတောင်းတလျှောက်သွားနေရတာလဲ။ဟဲ့အောင်အချိန်မဆွဲနဲ့ငွေကြီးစာကိုသူ့ဖေးစီပို့ရအောင်မေ။ပတ်စံရတာနဲ့လှုပ်ပေးလိုက်တော့မင်းကငါ့ကိုဆရာလေးလာလုံနေရလား။အမေစောက်ပေါက်ကိုပိတ်ထားလိုက်စမ်း။ဂိုထောင်ရဲ့အပြင်မှာတော့ခါခဲငိုကလူစုနှက်ကောင်ရဲ့ပုံကိုရှိုက်ပြီးရစီပို့လိုက်က။ပတ်ထားတဲ့တဲအိတ်တွေကိုခြုတ်လိုက်ပြီးဂျူလာနဲ့အိတ်ကိုဖြန့်လိုက်တော့အထဲမှာမျက်နှာဖုံးတစ်ခုကိုတွေးလိုက်ရတယ်။ပြေးလိုက်တာကွာ။စော်လေးကအလန်းဆះဆိုတော့ငါနဲ့နှစ်ပါးတော့ရအောင်။အရှင်ဆုံးအနန်းလေးကြွေးမယ်။ပါလေ။ငါ့ကိုအာခံလာလား။ပတာမနင်းအရှင်ကလည်းအခုလိုကြုံခဲ့ရတယ်မလား။ပရမအခောက်တ အဲ့ဒီအချိန်မှာပဲလူတယောက်ကမင်းရဲ့ချက်မှန်ကိုခွဲပြီးကြားလာခဲ့တယ်။မင်းကပဲအခုမှဒါလဲငါကအထာချတဲ့လူဆိုးတိတ်မယ်လူဆိုးကတနက်နေ့ပြတ်မလို့လို့တော့မှန်စားနဲ့ပြစ်လိုက်ပြီးခြင်ပေါက်လိုက်ကမြေခွက်ကိုဖနှမ်းတဲ့နင်းနေဘယ်ဆိုးလို့လဲကောင်လေးမင်းကစောက်ဆရာကြီးပဲလူဆိုးကတနက်ကိုလှမ့်ပြစ်လိုက်ပြီးဖိုက်တင်းပလေပို့ထုတ်တယ်ငါလဲတက်ထဲကအထုတ်ခံရပြီးဖိုင်ပြတ်လို့စောက်ဘောတွေနဲ့ဓမြဝင်းလုံနေတာမိုက်တာပါကျွန်တော်လဲစတာတယောက်နဲ့ထချင်းနေတာ ကောင်းပြီလေခြာကြတာပေါ့ရုပ်တရက်စက်သားဟောင်းကြီးကဒါနဲ့ဝင်ထိုးတာကြောင့်လက်မောင်းကိုထီထားခဲ့ရတယ်။ငါကအအနေနဲ့သွေးဆ ानि နေတဲ့ကောင်ကောက်နောက်တစ်ချိန်ပြည့်ထိုးပေမဲ့တူရွေးနဲ့ကလိုက်တာကြောင့်ဗဲကြီးလန့်သွားတယ်။တူရွေးนี่ကမှားကြောပြီးတက်ရတာလွှဲတယ်။အားမကျက်ကလက်နက်တစ်ခုလိုသုံးပြလို့ရတာပဲ။ဒီမတီနဲ့ဘဲလီမင်းအပြောက်ကချခံမှုပဲဗဲကြီးရဲ့လက်မြနဲ့ထိုးချက်တွေကိုရှောင်ရင်းနဲ့အကန်ခံလိုက်ရပြီ။ဟန်ပြအောင်ထိန်လိုက်တယ်။နောက်တစ်ချက်သိမ့်ခံရတာနဲ့မလစ်ပြီးကောင်းလေဟုတ်လားဒါဆိုရင်ကျုပ်လည်းတီးပြီ かけんれうがトゥユンねぴえいလိုက်လာကြအောင်ベジーのလက်ခောက်をโจ倒あれ。てかトゥユンねサンゲガイネイをニャラインฉနေけえだ。メンがトゥユンねサンゲガイネイを勝ぴんねいでくえまたぽ。ベジーがたなっこうぴえかおとたらいび、ちらっこうやちょうらいで。えなおまらとトゥユのあぴんさやいちゃえりじゃうベジーれまおとわけび、にしんのこどるるぺいらいで。なおかこういんぴゃんやんきうさい、にしんのれしらいどるるそにゃうがあぱんかんたやび、たなんていれゃきゃかんたやだこうといてらいやれ。 ခါကဲနိုးလေဒီအရေးစင်းတဲ့အရေးတခင်ကြီးဖြစ်လာမှာမဟုတ်သေးဘူးငါဆက်ပြီးလေ့ကျင့်မှရမယ်မစ်ရှင်တို့ပြန်လွတ်လာတော့အိတ်ကိစ္စကိုလူမသိအောင်လို့ ကြောင်ပြန့်တက်တော့ခါကဲနိုလဲ၊သူမရဲ့နာမည်ကိုမှမခေါ်တာကြောင့်အံ့ဩနေရင်းခါကဲနိုလဲသူ့လိုမျိုးဟန်ဆောင်ကောင်းတဲ့လူတစ်ယောက်ကိုခန့်စားလိုက်ရတယ်။နောက်တနေ့မှာတော့ဆက်ကူရာဆာဂါမျိုးရဲ့လမ်းမှာခါကဲနိုတရားကုန်ကားတိုက်ခတ်လိုက်ရပြီးကလွန်တော်တဲ့တဲ့တင်ကို TV မှာကြင်ညာနေတယ်။နောက်တစ်ခမ်းမှာတော့ကလေးတစ်ယောက်ကဟီရိုလေးကိုအကြနေပြီးကြီးလိုက်ရင်ဟီရိုတယောက်ပြောင်းအောင်လို့ဆုံးဖြတ်လိုက်တယ်။တက်ကြီးလာတော့ဟီရိုဖြစ်လာဖို့တိုက်ခိုက်နေပအောင်ကိုသင်ယူတယ်။ကြောင်မှာတာမန်လူကျောက်လူနေပြီးနောက်ကွယ်မှာတော့ဟီရိုတယောက်ပြောင်းနေစမှုတွေလုပ်နေပြီး Power Ranger လို့အစွမ်းနေမှရှိရင်တော့လူမိုက်တချို့ကိုသာချနိုင်ပြီးယောက်တွေနဲ့အဝိုင်းခန့်ရရင်ခွေးပြစ်နိုင်တာကြောင့်ကပ္ပာတန်မာဆုံး Fighter ဆိုရှိမယ်လို့ထင်နေခဲ့တယ်။ဒါပေမဲ့ဘလောက်တံမှာပါစေအนุမြုပ်ဘုံနဲ့တွေ့ရင်တော့အကောင်မရိကီးရဖြစ်မှာမို့လို့အนุမြုပ်ဘုံကိုတော့မဖြုံနဲ့လူမျိုးဖြစ်စင်နေခဲ့တယ်။အဲ့ဒါနဲ့လူစီကားတဲ့မျိုးတစ်မျိုးရဲ့အစအဦးပေါ်မှာတော့ဝွေးယုံနဲ့တဲ့လူပြောက်ကရှင်းနေခဲ့တယ်။ဂျန်သူနဲ့ညှိနှိုင်းရင်ခွလုံမယ်လို့မထင်ကြနဲ့စိတ်ချပါနေရပေါင်းဆောင်ကနေဝိုင်းထားပြီးပါပြီ။သူတို့ပြင်းမလို့တော့ဘူးတခင်ကြီး။တခင်ရဲ့ဉာဏ်ပညာတွေကအံ့ဩစရာပဲ။အားလုံးကတခင်ရဲ့အမိန့်ကိုစောင့်နေပါရတယ်။မျိုးရဲ့နေရာအနံ့မှာတော့ဝွေးယုံနဲ့တဲ့မိန်းကလေး9ယောက်ကနေရာယူထားကြတယ်။ကောင်းပြီလေငါကဒီစင်ကိုရောက်လာဖို့အတွက်ကဘာတဲ့မှာပြောင်းဝင်စားပြီးစောင့်ခဲရတာ။ I need ခုလိုမှော်ဆွမ်းအမျိုးနဲ့သာဆိုရင်ကပတ်ကြီးကိုချုပ်နိုင်ပြီ။ကဲစလိုက်ကြရအောင်။အလုံးလေးပေါ်ပြောင်းတတ်သွားကြပြီးဝရုအနှနဲ့ပဲလေးကသူရဲ့မှော်ဆွမ်းအာနဲ့နောက်ွက်ကနေလှုပ်ရှားတဲ့အရေးရဲ့သခင်ကြီးဖြစ်လာရမယ်လို့ဆုံးဖြတ်လိုက်တယ်။အစုံနှိချုပိခဲကြလို့တကငယ်ချင်းတို့အလုံးကိုထူပတ်ချိတူတင်ရှိပါတယ်။